အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ကျွန်တော်တို့ဆိုင်မှာဝယ်သွားတဲ့ printer လေးကိုcounter ဖြီတာလေးကိုပြန်ပြပေးမှာဖြစ်ပါတယ်ဗျ counter ဖြီတယ်ဆိုတာဒီ printer ကသူ့ရဲ့ရိုက်ချက်ကုန်သွားပြီဆိုရင်ကျွန်တော်တို့က reset ချပေးရပါတယ်ဗျအခုမြင်တွေ့ရသလိုပဲ mini လေးနှလုံးပြိုင်လင်းနေမှာဖြစ်ပါတယ်ဗျဒါ Epson printer တွေမှာဖြစ်နေကြပါဗျအခုကျွန်တော် printer နဲ့ computer နဲ့ချိန်ထားတဲ့ဘိုင်းကိုအရင်ဆုံးစစ်ပါတယ်စစ်ပြီးကျွန်တော်တို့ counter software ကိုကျွန်တော်တို့ဖွင့်ပါတယ်ဗျအဲ့တော့ counter software ကတော့ online ပေါ်မှာချို့ကလည်း free ရတာရှိတယ်ချို့ကလည်းဝယ်ရပါတယ်ဗျအဲ့ဒါကတော့ online website တွေမှာရှာကြည့်မှပဲရပါတယ်ဗျကျွန်တော်ကတော့ download ဆွဲထားတဲ့ software ကိုဖွင့်ပါတယ်ဗျဒါတော့ကျွန်တော်တို့အသုံးပြုမဲ့ဒါ counter reset ချတဲ့ software ပါဗျ Epson printer တွေကအချက်ရည် 6000 ဆိုရင်သူက counter ပြည့်တယ်လို့ဆိုပြီးတော့ကျွန်တော် mini ပြပြီးတော့သုံးမြဟောကျွန်တော် printer နာမည်ရွေးပါတယ် Epson A3210 ပါဒါကတော့ကျွန်တော်တို့ counter ချဖို့အတွက်ဒီမှာသူ့ရဲ့ within but counter ကိုကျွန်တော် check လုပ်တာဖြစ်ပါတယ်အမှ check လုပ်လိုက်ရင်သူ့ရဲ့ counter ယူတက်ကိုကြည့်ကြည့်ပါသူအချက်ကြီးအမှ6000ကျော်တာတွေ့နေရပါလိမ့်မယ်6150ခုလားမသိဘူးဗျအဲ့ဒါဆိုရင်ကျွန်တော်တို့ကအဲ့ကောင်ကိုပြန်ပြီးတော့ကျွန်တော်တို့ initialization လုပ်ပြီးမှသာလင်သူကပြန်ပြီးသုံးလို့ရမှာဖြစ်ပါတယ်ဗျဒါ Epson inkjet printer တွေမှာကျွန်တော်တို့ဒါဖြစ်လေဖြစ်တာရှိတဲ့ဒါ counter ပြည့်တယ်ဆိုတဲ့အကြောင်းအရာပါဗျအခုဒီကျွန်တော်တို့ဒါဆိုရင်ကွန်ပျူတာကနေပြီး printer ကို reset ချတာပိတ်ခိုင်းနေရဖြစ်ပါတယ်ဗျpower button ပိတ်လိုက်တယ်ပြီးရင်ပြန်ဖွင့်လိုက်ပါတယ်ဗျဒါဆိုရင်တော့ကျွန်တော်တို့ mini လေးမလင်းတော့ပါဘူးဒါဆိုသုံးလို့ရပါပြီအဲ့တော့ကျွန်တော်စာရွက်တစ်ခုကိုနမူနာထုတ်ကြည့်မယ်ဗျအဲ့တော့ကျွန်တော် software လေးကိုပိတ်လိုက်ပြီးတော့ကျွန်တော်တို့စာရွက်တစ်ခုနမူနာပေါ့နော် print ထုတ်ကြည့်ပါမယ်ဗျမီးလည်းမလင်းတော့ဘူးဆိုတာလေးကိုပြောတာဖြစ်ပါတယ်ဗျမီးအနီလေးကအဲ့လိုဇုံလင်းနေတယ်ဆိုရင်များသောအားဖြင့် counter ပြည့်တာဖြစ်နိုင်ပါတယ်ဗျအချို့ motor error တက်ရင်လည်းအဲ့လိုမျိုးလေး error မီးလေးလင်းတာလည်းရှိပါတယ်ဗျမင်ကုန်ရင်လည်းအဲ့လိုပြတာလေးလည်းရှိပါတယ်ဗျအဲ့တော့ကျွန်တော်စာရွက်တွေထည့်ပါတယ်အဲ့တော့ဒီ printer လေးက scanner ပါတာဖြစ်တဲ့အတွက် direct print ထုတ်လို့ရပါတယ်ဗျအဲ့တော့ကျွန်တော်တို့က color နဲ့ထုတ်ချင် color button ကိုနှိပ်ပြီးတော့ဖြူမဲထုတ်ချင်ဖြူမဲခလုတ်ကလေးကိုနှိပ်ပေးအောင်ပါပဲဗျကျွန်တော်စာရွက်ထည့်ပါတယ်ထည့်ပြီးတော့ကျွန်တော်ဒါကတော့ color နဲ့ထုတ်ပါဖြစ်ပြီးတော့ဒါကတော့ဖြူမဲနဲ့ထုတ်တာဖြစ်ပါတယ်အဲ့တော့ကျွန်တော် color နဲ့ပဲထုတ်ကြည့်လိုက်မယ်ဗျအဲ့တော့တခါတည်း color လဲစမ်းပြီးသားဖြစ်ပါတယ်ဗျတခါလေးကြာရင်တော့ cleaning ပြန်လုပ်ပေးရတာရှိပါတယ်ဗျ color ပုံထွက်မကောင်းရင်ပေါ့နော် cleaning ပြန်လုပ်ပေးရတာရှိပါခင်ဗျ hack cleaning လုပ်တာကိုပြောတာပါဒါဆိုရင်တော့ color အတွက်လေးမဆိုးသေးဘူးဗျကောင်းသေးတယ်လို့ပြောလို့ရတယ်ဗျအဲ့တော့ကျွန်တော်ဖြူမဲနဲ့တော့မထုတ်ပြတော့ပါဘူးအဲ့တော့ဒါကျွန်တော်တို့ printer ကို counter ဖြီတာလေးလုပ်ပြပေးတာဖြစ်ပါတယ်ဗျအားလုံးပဲအဆင်ပြေကြပါသေးဗျကျေးဇူးတင်ပါတယ်နော်